မိခင်နိုင်အတွက်ကတော့ကျမ်းမာပျော်ရွှင်တဲ့မိသားစုတွေကအရေးကြီးဆုံးပါအိမ်မှာကလေးတွေရောလူကြီးတွေရောနေမကောင်းကြရင်ကျမကပဲစိတ်မဝတာဝမ်းပြက်ဝမ်းလျှော့ဖြစ်လို့နေမကောင်းတာမျိုးဆိုပို့ပြီးစိတ်ပူရတယ်လေအထူးသဖြင့်အိမ်ကသားနဲ့သမီးကစိတ်တော့မှကြောက်ပြီးအဝင်ဆိုးတဲ့ဆေးတွေဆိုစိတ်တရတိတ်ခတ်တာကျမတို့မိသားစုကတော့ဘိုင်လက်ရှိလို့အဆင်ပြေတယ်တနေ့ကိုလူကြီးဆိုရင်တထုပ်ကလေးဆိုရင်တထုပ်သို့မဟုတ်ထုပ်ဝက်တောက်သုံးနိုင်ပါတယ်တောက်လိုက်ရင်လည်းဒင်ဂျင်ရတာလေးမလို့ကလေးတွေလည်းတောက်ဖို့လွယ်တယ်လေအိမ်ကလူကြီးတွေရောကလေးတွေပါဘိုင်လက်ဖယ်အားကိုးလိုက်တာပဲစေးလုံးတွေမမျိုးချင်းတဲ့သူတွေအတွက်တော့အဆင်ပြေဆုံးပဲပေါ့အိမ်နဲ့ဦးလမ်းကြောင်းကျမ်းမာရေကိုအထောက်အကူပြုစီတဲ့ probiotic နဲ့ prebiotic တို့ကြွယ်ဝစွာပါဝင်ပါတယ်။ဗိုင်လက်ကအစာအိမ်နဲ့ဦးလမ်းကြောင်းကိုကျန်းမာစေပြီးယောဂါဖြစ်ပွားစေတဲ့ပိုးမွှားများပေါက်ဖွားမှုကိုလည်းတားဆီးပေးပါတယ်။ဝမ်းပြက်ဝမ်းလျှော်ခြင်းကင်းဝေးစေပြီးအစာအိမ်နဲ့ဦးလမ်းကြောင်းကျန်းမာစေဖို့အတွက်ဗိုင်လက်